မင်္ဂလာပါခင်ဗျာကျွန်တော်ကိုသစ္စာပါအထူးတလည်းမိတ်ဆက်ပေးကြမလို့ပါဘူးဆိုတော့ကျွန်တော်တို့ဒီဘောလုံးပွဲပြောကြမလို့လားဆိုတဲ့နဲ့ပတ်သက်ပြီးတော့ကျွန်တော်အခုလွန်ခဲ့တဲ့3-4နှစ်လောက်တဲ့အတိုင်းစောင်းပါ10ဘိုးလောက်ရေးခဲ့ပူပါတယ်ဒီတစ်ခါမှာတော့ကျွန်တော်တို့ဘောလုံးပွဲအတွေ့အကြုံရှိတဲ့ Mark နဲ့ Atrish ကြုံတွေ့ခဲ့ရတဲ့ဒီတစ်စစ်ဘောလုံးပွဲပြောသူတို့အတွက်ကိုအကြံလေးတောင်းခံရင်းနဲ့ပေါ့လေဘောလုံးပွဲပြောမဲ့ညီငယ်တွေကိုကျွန်တော်ကပြန်လဲမျှဝေတဲ့သဘောနဲ့ဒီ episode ကလေးတွေကိုတင်ဆက်ပေးတာဖြစ်ပါတယ်ဒီနေ့တင်တဲ့ episode ကတော့ကျွန်တော်တို့ဘောလုံးပွဲပြောကြမလို့လားဆိုတဲ့ပတ်သက်တဲ့ video file ဒါနောက်ဆုံး episode ကလေးဖြစ်ပါတယ်ဆိုတော့ဒီ episode မှာတော့ကျွန်တော် Mark နဲ့ကျွန်တော်တို့ ਨੇ စကားပြောဖြစ်ကြရင်းနဲ့ဘောလုံးပွဲပြောခြင်းတဲ့ညီငယ်လေးတွေကိုဘောလုံးပွဲပြောဖို့အတွက်ကြိုးစားနေတဲ့သူတွေကိုဘယ်လိုအကြံပေးခြင်းတလဲဆိုတဲ့မိကွန်းလေးကိုကျွန်တော်မေးပြအောင်မေးခဲ့ပါတယ်ခင်ဗျအဲ့ဒီအပေါ်မှာ Mark ဖြေကြားချက်ကလေးကိုအတူတူနားဆင်ကြည့်အောင်ခင်ဗျ Just work hard. I say prep hard, learn new stuff, learn the game, know the rules, and just enjoy. And something I always used to do was listen back to myself so I can hear what I've said during a game, always watch highlights. But also imagine that you're sat at home listening to yourself. So if you say something, would you find that interesting? So yeah, be very self-critical. Don't be afraid to listen back to yourself, get used to your own voice and hearing your own voice. And even seek advice, you know, send it to someone like myself or someone experienced and say, can you help me with this? Obviously different in the language, but yeah, always ask advice. Never be afraid to say, can you help me? How was this? This is good. I think that's important for people's development. Okay, thank you for You're most welcome. Thank you for your time. Thank you. ဒါကတော့ Mark ရဲ့ပြောကြားချက်ကလေးတွေဖြစ်ပါတယ်အဲ့တော့သူ့ရဲ့အကြံပြုချက်ကလေးကနေပြီးတော့ကျွန်တော်ပြန်လည်ပြီးတော့မျှဝေချင်တာတော့နံပါတ်1ကျွန်တော်တို့က preparation ကောင်းကောင်းလုပ်အောင်မယ်ကျွန်တော်တို့ဘောလုံးပွဲတစ်ပွဲပြောတော့မယ်ဆိုရင်ကြိုတင်ပြင်ဆင်မှုကိုတည်တည်ချာချာလုပ်အောင်ပါပဲနောက်တစ်ခုကျွန်တော်တို့ဟာကိုလုပ်တဲ့အလုပ်ကို enjoy ဖြစ်အောင်မယ်ပျော်ရွှင်စွာလုပ်ကင်နိုင်ရမှာပဲနံပါတ်3အချက်အနေနဲ့ကတော့ကျွန်တော်တို့တည်တည်ချာချာစူးစမ်းပြီးလုပ်အောင်ပါမယ်နောက်နံပါတ်4အရင် episode ဒီမှာတော့ကျွန်တော်တို့က learn and listen ဆိုပြီးပြောခဲ့တယ်ကျွန်တော်နားလေးလာမယ်နားထောင်မယ်နားထောင်ရင်းနဲ့လေးလာမယ်ဆိုပြီးတော့ပြောခဲ့တယ်ဒီမှာကျတော့သူနောက်ဆုံးအကြံပြုချက်က listen to yourself ဆိုပြီးတော့ပြောခဲ့ပါတယ်ကိုပြောတာကိုကိုယ့်ဘာကိုလည်းပြန်နားထောင်ပါဆိုတဲ့အကြံပြုချက်ကလေးပါခင်ဗျတိတ်ကိုအရေးကြီးပါတယ်ကျွန်တော်တို့ဟာဘောလုံးပွဲပြောစူးစမ်းနေတာဖြစ်တဲ့အတွက်ကြောင့်သူများကိုပြောမယ်တို့ပြောတာကိုနားထောင်လိုက်ပါဆိုတဲ့အခြေအနေမျိုးကိုကျွန်တော်ကအရင်တွေးထက်ကြတယ်ဒါပေမဲ့သူအကြံပြုချက်ကလေးကတော့ listen to yourself မင်းဘာမင်းလည်းနားထောင်ဆိုတော့ဒါကကျွန်တော်တို့တွေဘောလုံးပွဲပြောလိုက်ပြီဆိုရင်အဲ့ဟာကိုကျွန်တော်တို့ကိုယ်တိုင်လည်း record ယူပြီးရင်ကျွန်တော်တို့ကိုယ့်ကိုနားထောင်ကြည့်ဒါဟာကိုပြန်ပြီးတော့သုံးသပ်တာပေါ့နော် review yourself ပါကိုပြန်သုံးသပ်နိုင်မှလို့ဆိုတာအလုပ်တစ်ခုပို့ပြီးတော့အဆင်ပြေဖို့ရှိတာပေါ့လေဆိုတော့ဒီဟာလေးကတိတ်ကိုအရေးကြီးပါတယ် listen to other ဆိုပြီးတော့ဖြစ်တယ်လို့ listen to yourself ကိုလည်းနားထောင်ပါဆိုတော့ကိုပြောတဲ့အတန်ကိုကိုပြန်သုံးသပ်ပါလို့ပြောတဲ့သူ့ရဲ့စကားလေးဖြစ်ပါတယ်တော်တော်လေးကိုကောင်းတဲ့စကားခင်ဗျဒါတိတ်ကိုကောင်းတဲ့အကြံပြုချက်ပေါ့လေသတိထားစရာလေးဖြစ်ပါတယ်နောက်တစ်ခုသူပြောထားတာရှိပါတယ်မေးရမှာကိုကြောက်ပါနဲ့တဲ့အမှန်တမ်းပြောရင်ကျွန်တော်တို့ကတခုခုမသိဘူးဆိုရင်ပုံဝင်လေးပြောရင်ကျွန်တော်တို့အသက်အရွယ်တွေမေးရမယ်ဆိုရင်ရှက်တက်လာပြီကြောက်တက်လာပြီဟာဒီကိုအနေထားကြီးနဲ့မသိဘူးဆိုပြီးတော့သူတစ်ပါးကိုမေးရမှာကြောက်တယ်ဒါပေမဲ့သူပြောထားတဲ့စကားလေးကြောက်စရာမလိုဘူးပေါ့နော်မသိရင်ဒါပုံဝင်လေးနဲ့ရိုးရိုးသားမေးအဲ့အတွက်ကိုသူတို့ကဖြေဖို့ရအဆင်သင့်မယ်ရှင်းရှင်းလေးပဲဆိုတော့ဒီခါမှာလည်းကျွန်တော်တို့ကတတိထားမိကိုလိုရတယ်ဒါကြောင့်ကျွန်တော်ဘောလုံးပွဲပြောချင်တဲ့ညီလေးညီမလေးတွေကိုဒီ season လေးကနေကျွန်တော်တို့ကပြန်လဲပြီးတော့မျှဝေလိုတာကတော့ကြိုတင်ပြင်ဆင်မှုအားကောင်းရမယ်ကိုလုပ်တဲ့အလုပ်ကိုပျော်ရွှင်နှစ်သက်စွာလုပ်ကံနေရမယ်ကောင်းကောင်းမွန်မွန်လုပ်ရမယ်နောက်တစ်ခုကိုလည်းပြန်ပြီးတော့သုံးသပ်ရမယ်ပြီးရင်ကျွန်တော်တို့ကိုလည်းလေ့လာမှုတွေလုပ်ရပါမယ်လို့အကြံပြုပြောကြရင်းနဲ့ကျွန်တော်ရဲ့ဘောလုံးပွဲပြောမလို့လားဆိုတဲ့ဗီဒီယိုနဲ့ပြန်လဲမျှဝေတဲ့အစီအစဉ်လေးကိုတော့ဒီ episode အနေနဲ့ကျွန်တော်တင်ဆက်ချင်ပါတယ်ခင်ဗျနောက်ထပ် episode တွေကတော့မတူညီတဲ့တင်ဆက်မှုလေးတွေနဲ့ဆက်လက်တင်ဆက်မှာဖြစ်တဲ့အတွက်ကြောင့်စောင့်မျှော်ကြည့်ရှုပါလို့ဖိတ်ခေါ်ချင်ပါတယ်အဲ့တော့ကျွန်တော်ဒီအစီအစဉ်လေးတွေကိုတော့ကျွန်တော်ရဲ့ဒီ personal account ဖြစ်တဲ့ Facebook မှာကောနောက် TikTok နောက် YouTube မှာပါတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်YouTube တို့ TikTok တို့မှာလည်း follow လုပ်ပြီးတော့အားပေးကြပါအောင်လို့ဖိတ်ခေါ်ချင်ပါတယ်ခင်ဗျာကျွန်တော်ကိုသစ္စာပါပွဲပြီးမှကျေးဇူးတင်ပါခင်ဗျာ